တနိုင်ငံလုံးကအခြေခံပညာကျောင်းတွေမှာဒီနှစ်ပညာသင်နှစ်ကစတင်ပြီးလပတ်စာမေးပွဲလို့ခေါ်ကြတဲ့အခမ်းအနားစာမေးပွဲစစ်ဆေးမှုပုံစံကိုပြောင်းလဲကတနှစ်မှာ၄ချိန်သာစစ်ဆေးဖို့အစီအစဉ်နေရလို့သတင်းရရှိပါတယ်။အခုပြောင်းလဲမဲ့စာမေးပွဲပုံစံကိုဒုတိယတန်းကနေအထမတန်းအထိကျောင်းသားကျောင်းသူတွေဖြည့်ဆို့ရမှာဖြစ်ပြီးနေဝမတန်းနဲ့တသမတန်းကကျောင်းသားကျောင်းသူတွေကတော့မူလစာမေးပွဲပုံစံအတိုင်းဖြည့်ဆို့ကြရမှာဖြစ်ပါတယ်။ဒီနှစ်ပညာသင်နှစ်မှာတော့ဇူလိုင်နောက်ဆုံးပတ်အောက်တိုဘာဒီဇင်ဘာနဲ့ဖေဖော်ဝါရီလတွေမှာစာမေးပွဲကျင်းပမှာဖြစ်ပြီးအောက်တိုဘာလမှာပထမနှစ်ဝက်ဆုံးစစ်ဆေးတာနဲ့ဖေဖော်ဝါရီလမှာတော့နှစ်ဆုံးစစ်ဆေးတဲ့စာမေးပွဲတွေပြုလုပ်မှာဖြစ်ပါတယ်။စာမေးပွဲစစ်ဆေးမှုအခြေရင်ပြောင်းလဲတာနဲ့ပတ်သက်ပြီးရန်ကုန်ရှေးပိုင်းခရိုင်ပညာရေးမှူးဦးမောင်ကျဲကအခုလိုပြောပါတယ်။လောက်ကုန်ရစ်တဲ့ chapter index ဆိုတာဟာတော့ဘာတော့ကျွန်တော်က CED ပေါ့ chapter တစ်ခုပြည်တိုင်းပြည်တိုင်းစစ်တာပါ။ဒါပေမဲ့တလမှာတစ်ချိန်တစ်နှစ်လုံးမှာ9ချိန်လောက်ပဲစစ်တဲ့ချိန်ကြတော့ဟိုလပတ်စာမေးပွဲလို့ဖြစ်သွားတယ်။ဖြစ်သွားတဲ့နေရာမှာတလမှာစာမေးပွဲဖြစ်ရတဲ့ရစ်က၃ရက်လောက်အချိန်ကုန်သွားတဲ့ခါမှာတင်ကြားရေးကိုတွားဖြစ်ခိုက်တယ်။အဲဒါကြောင့်ဒီစာမေးပွဲကိုကျွန်တော်တို့က short ချပြီးမှနောက်ဒီပညာသင်နှစ်ကစာရေးမှာအများဆုံး၄ချိန်ထိတော့ပဲစစ်ဖို့ကျွန်တော်တို့ရည်ရွယ်ထားတယ်။ဒီနှစ်ပညာသင်နှစ်မှာတော့စာမေးပွဲအချိန်ကြီး short ချတဲ့အပြင်စာမေးပွဲစစ်ဆေးရမှာလည်းပထမနှစ်ဝက်စာမေးပွဲနဲ့နှစ်ဆုံးစာမေးပွဲတွေအပြင် group work စာမေးပွဲဖြစ်တဲ့အုပ်စုဖွဲ့ဖြည့်ဆို့ရမယ့်ပုံစံလည်းပါဝင်တယ်လို့သိရပါတယ်။ကျောင်းသားကျောင်းသူတွေအုပ်စုဖွဲ့ဆွေးနွေးဖြည့်ဆို့ရမယ့်စာမေးပွဲကိုတော့ဇူလိုင်လကုန်နဲ့ဒီဇင်ဘာမှာပြုလုပ်ဖို့ရတာတယ်လို့သိရပါတယ်။စာမေးပွဲဖြည့်ဆို့ပြီးတဲ့ရလဒ်တွေကိုတော့အဆင့် ABC လို့သတ်မှတ်ချက်တွေနဲ့ထုတ်ပြန်သွားမှာဖြစ်ပါတယ်။ group work ဆွေးနွေးမယ့်အစီအစဉ်ကတော့ကျွန်တော်တို့ဒီခုတီးခဲ့တဲ့တင်ခန်းစာဇူလိုင်မှာစစ်မယ်ဆိုလို့ရှိရင်ဇွန်ဇူလိုင်မှာစစ်မယ်တင်ခန်းစာခဲရဂရုဝတ်ဆွေးနွေးလို့ရတဲ့ခေါင်းစဉ်လေးမျိုးလို့ခေါင်းစဉ်မျိုးကိုရှာဖွေရခါမှာတို့ကိုဒီမေးခွန်းတစ်ခုပေးရခါမှာဒီ creative thinking ပေါ့ဒီတင်ခန်းစာတစ်ခုဟာသူ့ရဲ့တင်ခန်းစာကိုအရင်တည်ပြီးခါမှာ creative thinking လို့ခုမှပြင်ပလောကနဲ့ဆက်ဆက်တွေးတော့တတ်အောင်ဒီအကူအကားကြီးပြတ်တတ်အောင်ဆိုရက်ဒီဆွေးနွေးချက်မျိုးလေးပါလာအောင်ကျွန်တော်တို့ဆွေးနွေးခိုင်းရခါမှာတင်ပြခိုင်းဖို့ဖြစ်ပါတယ်တန်းထဲမှာလူ40ရှိတယ်ဆိုလို့ရှိရင်ရေရောက်တစ်ခွက်ပဲရေရောက်တစ်ခွက်ဖွဲ့ရမှာသူတို့ဖြည့်ရှင်းရမယ့်ပြဿနာတစ်ခုခေါင်းစဉ်တစ်ခုကိုသူတို့ကိုချပြရင်းမှာဒီဥစ္စာကိုဒီလေးယောက်စလုံးကဝိုင်းဝန်းဆွေးနွေးပြီးတော့အဖြစ်တစ်ခုရအောင်ချစ်သူတို့ဖြည့်ဆို့တော့ရှိတယ်ကျွန်တော်တို့ group စစ်ဆေးတာကတော့စာတင်ချိန်မှာပဲစာတင်ချိန်တစ်ချိန်စာကျွန်တော်တို့စစ်ဆေးတော့ပါအခုပြောင်းလဲမယ့်စာမေးပွဲအချိန်ရင်းနဲ့စာမေးပွဲစစ်ဆေးမှုပုံစံတွေကိုသက်ဆိုင်ရာဌာနအသီးသီးကိုအစဉ်စဉ်တင်ပြထားတာဖြစ်ပြီးပညာရှင်တွေစီကအကြံပြုချက်တွေရယူကအမျိုးသားပညာရေးမူဝါဒကော်မရှင်ရဲ့အတည်ပြုချက်ရယူပြီးမှသာကျင့်သုံးမှာဖြစ်တယ်လို့သိရပါတယ်။အရင်နှစ်တွေကအခြေခံပညာကျောင်းတွေမှာစာမေးပွဲတွေကိုပညာသင်နှစ်တစ်နှစ်အတွင်း9ချိန်ဝန်းကျင်စစ်ဆေးခဲ့တာဖြစ်ပါတယ်။